3. อปายติโคจาเปลี่ยนมีล่ะเฮ้วรันปีเนี่ยตะโคมาเสร็จจ๋าได้หาเลยเพชรเนี่ยดอโอจีโอมามกซูมาสันน่ะไม่เนี่ยတော့ลุบีไม่ก้าวတော့บาบูญินากันนาမျောล่ะตะเหมี่ยเท่มันโลเสบาเดแม่ปวยจีบาล่ะกะยุเยอเมป้าซากะลูกะดาเป้จองหลาวชีดาบาအတန်ကမြင့်မကိုကြော်ပြီးတစ်ဖက်ကန်စကိုင်းတောင်ကိုရိုက်ပြီးပြန်လာတာမျိုးအနီးနာကတဲတည်တဲ့အရက်တောင်နေသူတွေရောနေဝင်မိုးချုပ်ဘက်တီဘက်တီရှင်တရှားရှားပြေးလွှားနေကြတဲ့မိန်းမတွေရောမက်ဒလင်တင်းနေသူနဲ့တယောက်တစ်ပေါက်ဆူနေသူတွေရောနေမရချင်းလုံးတက်နေကြသူတွေရောအားလုံးလူလူကကြီးတော်ပေါက်စား9ဆင်9မောင်းအော်လိုက်တန်ကြောင့်တစ်ချက်တုံသွားကြလေခဏကလေးပါချက်ချင်းလူလူလှုပ်လှက်စာတွေပြန်လှုပ်နေကြတာပဲတဲရှိစီနေတဲ့အရာဝတီမြစ်ကြီးတောင်လန့်သွားအထင်မှအသက်ကရပြီဆိုတော့ကြီးတော်ပေါ့စားခင်ဗျာလဲဧည့်သည်အော်နိုင်တာပါစိတ်ရှိလို့သာအော်ရမောလိုက်တာရင်မက်ဖိထားရတယ်ဒီနားကတဲရီမှာသူ့တဲကိုတဲပစ္စည်းပျောက်တာမဆန်းတော့ပါဘူးမုတ်ဆိုမှလည်းပျောက်တာပဲမုတ်ဆိုထီလည်းပျောက်တာပဲတဲနဲ့တဲတန်ပါကြတကတက်ထားတာမဟုတ်တော့ကူးကျင်သူကကူးယုံမယ်မွေရီကုံအိတ်တလုံးအနာသုံးဘက်ဖွင့်ပြီးအပဝါချိတ်ထားရင်တကားဖြစ်တဲ့ဟာဖဲ့နယ်လုံးလှန်နိုင်မှာတော့ဘယ်သူပဲပါတော့ဝင်းနာတွေ့ပါတယ်လို့လဲမြင်လိုက်တဲ့သူကကာယံကရှင်ကိုမပြောဝင်ညာဘူးအကောင်းဆုံးကပါမှမသိတယ်လို့မမြင်တယ်လို့မကြားတယ်လို့ငြိမ်နေတာပဲဆိုတာတင်ကန်းစာရကြလာပြီကိုပြောကြကြည့်ဆိုရင်တဲနေချင်းကတော့မလှုပ်ဘူးပျောက်တဲ့လူကဘာပျောက်တယ်ဆိုပြီးအော်ယုံမဲမောရင်ရက်သွားလိမ့်မယ်ဆိုတာတီးပြီးသားအခုတော့လေကြီးတော်ပေါ့စားခင်ဗျာတစ်ချက်ကောင်းကောင်းအော်လိုက်ရပြီငိမ့်ရတော့တာပါအေယာဝတီမြစ်ကြီးလဲဓာမျိုးရိုးလာပေါ်ဆိုတဲ့ပုံစံနဲ့ဆက်စီးနေတော့တာပါပဲအဲ့ဒီညနေကကြီးတော်ပေါ့စားကြွကြွအိမ်နဲ့ထည့်ထားတဲ့စံထုပ်နှုတ်စီဘူးလေးလုံးမဲ့မဲ့လောက်စံထုပ်ကထရန်ဟောင်းမှာချိတ်ထားတာမဟုတ်ဘူးအခါတိုင်းလိုခေါင်းအောက်ထုတ်ထည့်ထားလို့ပျောက်တယ်ဆိုလဲထားပါတော့အခုကတန်တတာဟောင်းနဲ့စံထုပ်ကလေးထည့်ပြီးတော့ပါခက်ပြေခရာကပျောက်တာတက်ဒီမို့ခိုးရဲဆိုရအောင်ကလည်းဒီနာတဲရီအားလုံးတက်ဒီရီကြီးပဲထူးထူးဆန်းဆန်းငေါငငန့်ရဲလို့ဘယ်သူမှမရှိတာလဲအချင်းချင်းဆိုတော့တိကျပြီးတာဘယ်သူမှဆိုတန်တစ်တာကလေးတစ်လုံးရှိရင်ထဲဘူးပဲမရှိရင်တဲတဲ့အက်ခဲဘူးပဲတိကျတဲ့ပျောက်တာတွေလည်းရှိတဲ့ပေသည်အခါခတ်တဲ့လူမရှိတာနဲ့ပျောက်တာကြီးပဲလို့လည်းပြောလို့မဖြစ်ဘူးမပျောက်ချင်မပျောက်ဘူးပျောက်ချင်မှလည်းပျောက်မယ်ကိုပစ္စည်းကိုအရေးကြီးတယ်ထင်ရင်လုံးညောင်းအောင်သိဒါပဲရှိတယ်ကျုပ်တို့လည်းအခုမှပဲတဲကားကဆင်းကကြီးတော်ကြီးရေတပောက်မချိုးရသေးဘူးခုကဘာပြောက်ပြန်တော့ဆမ်မအီနှုတ်စီဘူးလေးဘူးလောက်ရှိမှာပေါ့ငါမခံကျင်တာကတော့ပါချိုးဖယ်ပြီးယူသွားတာကိုမခံကျင်တာတခို့လက်စာကြီးထင်မာရဲ့ဗျက်ထူမရဲ့ကိုကိစ္စသူကိစ္စမပါကြဘူးဆိုပေသည်မပြည့်ထူကတော့တဲနီချင်းကိုမထင်တော့ရှိထင်တော့ရှိဘေးစီရန်ကတစ်ချက်တော့မေးမကောင်းမယ်ထင်လို့မေးတာပါမေးပြီးတာနဲ့မြည်ရတဲ့အခြေချင်းဝက်ကဒူးဒူးကနေရင်ကောင်းရောက်အောင်ဆင်းသွားလေရဲ့ကြီးတော်ပေါ့စားကတော့ချွဲတပြေပြေထွေးရကတပြေတောက်ဖြစ်တောက်လောက်တော့ပြောနေသေးတာပါထရန်ချိတ်ထားတဲ့မြင်းဖြူရုပ်ကိုလက်အုပ်ချထားသေးတာအဖေမြင်းဖြူရှင်တို့များတဲတဲ့လူဝင်တာမသိဘူးတယ်လို့ခွာနဲ့ခုတ်လိုက်ပါတော့လားတွားနဲ့ကြိုက်လိုက်စမ်းပါတော့ဒီနာတကြောတဲစုတွေထဲမှာကြီးတော်ပေါ့စားအသက်အကြီးဆုံး60ကျော်လာပေါ့ဟာမန်လေးကိုရောက်ပါပြီဆိုတော့ကြီးတော်ပေါ့စားအိမ်သားဖိုးပြောင်ပါသေးတယ်တောင်တနာထိုးဘက်ကရွာမှာအိမ်အောင်ရက်သားကြလို့သူတကအခင်သူတကအရာလင်ကိုမရနှစ်ယောက်အများတကလို့နေပူလောင်အောင်လှုပ်ဆားခဲ့ရတာပဲနှစ်40မကကမယ်ကြီးတော်ပေါ့စားမိဘများကပဲရင်နှံရင်မွားဝမ်းစာနဲ့ဘဝကုန်ခဲ့ကြသလိုဖိုးပြောင်မိဘများကလည်းထမ်းတက်ရတာနဲ့မြေပေါ်ဆင်းရတယ်မရှိသူတွေ။ဖယ်မိဘကမှမြေတွေကွဲရာတခင်ရောဟဲ့အင်းဟဲ့ပေးနိုင်ကြတာမဟုတ်တော့သူတို့နှစ်ယောက်ညားတော့လေဇာတာကနေဘူးသေးဘူးကမလွတ်ဘူး။သူတကဒီလိုပဲအုပ်သစား။နှမဟောင်းလောင်းနှစ်ဖက်ကိုငရုတ်ချောက်အညောက်ောက်ကလေးတစ်ဖက်တစ်ချက်ထိုးပြီးနှမမပိတ်အောင်နေရတယ်ဘဝပဲဟာ။ဖိုးပြောင်ကငယ်သေးတော့ထမ်းတက်တယ်။ထမ်းရက်ဖို့မှထမ်းရက်ချက်တယ်။ကြီးတော့ပေါ့စားလည်းလကမနေပါဘူး။အပြိုမမပေါက်အပြိုမပေါက်တပောက်ဈာရီထုံးကလေးနဲ့လောက်ခရဲကဆင်းရတဲ့တစ်ခင်းလင်းရဲ့လို့ရတော့မှလဲနားရတယ်မရှိဘူးလင်းမရနှစ်ယောက်တည်းဆိုတော့ရွာတဲ့ဘယ်နာတဲထူရထူရခေကာလာမှာနေစရာလဲမပူရဘူးစားဖို့လဲမဥပတ်ရဘူးတဝမ်းတစ်ခါတော့ငြိမ့်တယ်ကြီးတော်ပေါ့စားကသားသမီးမပေါ်ပေါက်တာအကြာကြီး
ညာကစားကလေညာကစားခလေးတစ်ပိုက်ပိုက်ဖြစ်မှာဆိုလို့သာသမီမလိုချင်သေးပေသည်နှစ်နှစ်က၃နှစ်ဖြစ်လာတော့သာသမီလိုချင်ကြပြီပါဇက်တစ်ပောက်တိုးချင်တိုးပါစီဟာစင်များလို့တိအစ်ကြုံပေါ်လို့ဖိုးပြောင်ငါတော်ပြောလာရတဲ့အထီဆိုတော့ကြီးပေါက်စားလဲဝမ်းနဲ့လွင်မွေးရမယ်မိခင်လောင်းကိုလိုချင်တာပါပဲဒီလိုနဲ့ရွာညောင်မင်းမသားစုပန်ညာတာနှစ်နှစ်ကြာတယ်ရုပ်ကစုမှတာပဲလားဘဝအကြောင်းပဲလားမသိဘူးအကြီးမလုံးချစ်ကိုဝင်ရှိလာတော့ဝမ်းသာလိုက်ကြရပုံများတော့နောက်နှစ်နှစ်လောက်ကြာတော့လုံးဆောင်ဆိုတဲ့သမီးတယောက်မွေးပြန်တယ်လုံးလုံးချစ်ချစ်ကလေးမို့လုံးချစ်လို့မှဲ့တာပါငငယ်ကလေးကမျက်နှာကလင်းတို့မျက်နှာကလေးနဲ့လုံးဆောင်ကတော့မျက်နှာလုံးဆောင်ဆောင်ဆိုတော့လင်းဝက်နဲ့တူတယ်ဒါပေမဲ့လုံးဆောင်ကလူဘဝကံမပါရှာဘူးထင်ပါရဲ့လေးနှစ်သမီးလောက်မှပျက်စီးရှာတယ်။နောက်ထပ်လည်းသားသမီးမပေါ်ပေါက်တော့ပါဘူး။ဒီတော့အကြီးမလုံးချင်းနဲ့သားဖ၃ယောက်တဘောကရှိခဲ့ကြတာပါ။ရွာမှာမိုးကြီးစက်တိုက်ခေါင်းတော့ရွာကတယောက်ထွက်တယောက်ထွက်နဲ့မြို့တွက်ကြရမှာဖိုးပြောင်းတို့သားဖတွေကိုလည်းဒီရောဂါကူးစက်ကြတယ်ပြောပါတော့။ကိုငပြောင်းတော်လဲထမ်းမင်ခြေခံတက်ရတာနဲ့ခြေဘွားကွယ်တော်မယ်။ကျုံမလဲကြက်သွန်တူပဲနှုတ်ရတာနဲ့လက်အရည်ကွန်လမ်းလှပြီ။ကံရှိန်တို့ဘုံမာတို့တော့မြို့တံမာတော့သူတို့လည်းလိုက်ချင်လာတော့ထားသွားမှာကြိုးမှန်သည်ဗျာကိုတော်သူတော်သားမြို့တံမြို့တံနဲ့လွယ်မှတ်လို့ပေါက်စနဲ့ကံရှိန်တို့ကသူတို့မျိုးတွေမန့်လေရှိတာဗျသူတို့ကဘယ်နှသွားနေမှာတော့မပေါက်စကဒီလိုစကားဆိုင်ရင်ကိုပြောင်းကဒီလိုစကားဆုံးတာကြီးပဲဒီလိုနဲ့ဒီနေ့ရွှေဒီနေ့ငွေနဲ့တမိလုံးချစ်ကလည်းထိုးထိုးထောင်ထောင်အရွယ်ရောက်လာပြီဖေးဖိုးပြောင်နဲ့အတူထန်တက်ဖက်တငယ်မောင်အုပ်နဲ့အနေနီးယာကဆုံဖက်ကြတော့တဲတဲ့လူတယောက်တို့ပြီးကိုငအုပ်ကလည်းရေမြော့ကန်တင်တရွာကလာပြီးထန်တက်တာဆိုတော့မင်္ဂလာဆွန်တအုပ်ကြောင်းပူတာတော့မိရဲ့ဖရဲ့ခေါ်နိုင်တာမဟုတ်ဘူးဒီလိုနဲ့ရွာမာရင်မြေးရပြီးမအေးလုံးချင်းနဲ့ဖအေးငအုပ်ပေါင်းပြီးအုပ်လုံးလို့မဲ့ကြတယ်ဖိုးပြောင်းကမြေးကိုတပွေ့ပွေ့အင်မတန်ချစ်ရှာတာကိုထတော်တဲ့သွားရင်မြေးကပခုံးပေါ်ကကြီးတော်ပေါင်းစားကလည်းမထူးပါဘူးနက်ဖက်အခင်းစင်းရင်မြည်ပါနေကြအဲ့ဒီတော့ငါတော့သမိသမက်မြည်ဖို့တွေဆင်းရဲကြပြီဒီဘွားကနေပြောတယ်ပေါ့လေကြီးတော်ပေါ့စားကတဲချီနဲ့နှစ်လလောက်မှတစ်ဖြက်ဖြက်လာရိုက်နေတဲ့အေယာဝရီမြည်ရီတွေကိုငေးရင်တခါကဘွားကိုတတိယနေမိတာပါနေရီကလေးတဆန်းဆန်းနဲ့တွားလီသူလို့လဲတတိယရဲ့အဖိုးကြီးရေခုတော့ကျုပ်တယောက်သေးပါတော့ကျုပ်တို့ဟာကျုပ်တို့ကိုလက်နဲ့ကိုချီကိုရွာကိုနေခဲ့ကြရင်အကောင်းသားတော်ပြောသွားတယ်ထားသွားမှာကြိုးမှန်သည်ဆိုတာအဟုတ်ပါကောလင်တရီရတာရောဆံပြောက်လို့နှမျောတာရောပေါင်းပြီးတီးဤငုံနေသေးတာကြီးတော်ပေါက်စားကြီးတဲ့ဖိုးကြီးရေခုတော့ကျုပ်တယောက်သေးပါကောဆိုတာဟုတ်လဲဟုတ်ပါရဲ့ဟုတ်တော့လည်းမဟုတ်ပြန်ဘူးအေယာဝရီမြစ်စိတ်တာယုချေမှာတဲတွေတတိကြီးတန်းထိုးနေကြတော့ဖိုးပြောင်းနဲ့ကြီးတော်ပေါက်စားကတည်းသမီးသမက်သားအဖတွေကတည်းတဲချင်းကမဝေးလာပြီးမဆိုးနိုင်ပေသည်သူ့အိုးနဲ့သူ့အိမ်ဆိုတော့နှစ်ရက်နေလို့သမီးတဲတဲမရောက်လေဘူးမြေးတွေကတော့ကလေးတွေကိုမြစ်ထဲရေချိန်လိုက်တာယုပေါ်တက်ကစားလိုက်တဲတဲကအလေးပေါက်ခွေးတွေနဲ့လုံးလိုက်ထွေးလိုက်အမေကြီးရှိတဲ့အချိန်ဆိုရင်တော့ရောက်လာကြတာမေကြီးလို့သူကမုတ်ကလေးပဲကလေးပါလာတတ်တာကတကြောင်ဖွားရဲလို့ချစ်ခင်ကြတာကတကြောင်ဆိုတော့မြေးသုံးကောင်နဲ့တော့ဝေးလာတယ်ပြော့မဖြစ်ဘူးမြစ်ဆောင်မှာတဲထိုးနေကြတဲ့သူတွေဆိုတာနှဲမှမနှဲပဲယောက်ျားတန်တန်မမတွေကတဲကလိုက်ကြတာများတယ်တဲကလိုက်ကြတာကပင်မန်းမီတီပိုက်ဆံတော့ရတယ်ညထဲကတဲတွေကိုဆက်နဲ့ဆုပ်တဲ့တဲမော်တော်လိုက်သူတွေလည်းရှိတယ်ညထဲကတဲဆူတွေတင်လာတဲ့တဲမော်တော်ကမြုပ်လူမြုပ်ခင်ရဲ့မြစ်စိရောက်တော့ဆက်နဲ့ပဲမြကန်းမော်တဲထားတဲ့တစ်ပုံရိုက်ဇလားကြီးတွေနဲ့မောင်းထက်တဲနဲ့ရေဖြောပြီးသားဆိုတော့တဲကဇလားတဲ့ကြံပြီးရေကအောက်ကိုစိန်ထွက်သွားတယ်ဒီတဲဆူဖန်ဖန်ကိုမှတဲတင်သူတွေကမြစ်ဆောင်ခြေထိုးလာတဲ့ကားတွေပေါ်ထန်ထန်တင်ချရတာပါတဲကားတွေကအကြီးကြီးတွေမိမယောက်ျားတဲတော်မောင်မောင်အခေါက်ခေါက်ခါခါရွက်တင်ကြရတယ်။တွားချတော့လဲသူတို့ပဲမြစ်စိမ်မှာတဲကားတွေဆိုတာမနေဘူးအလူထမင်းယုံသားတော့ကြည့်တော့ချမ်းသာတဲ့သူများကြတော့လဲရှောက်လိုက်ကြတယ်တိုက်တွေတော့မြစ်ထဲကတဲတော်မလောက်နိုင်ဘူးလို့ကြီးတော်ပေါက်စားကတစ်ခါတစ်ခါတွေးမိတယ်ဖိတ်ဆံတွေဘယ်ကများရကြပါလဲတဲရှိမှာတယောက်ထဲငုတ်တုတ်ထိုင်ရင်ကြီးတော်ပေါက်စားအတွေးတွေဝင်နေလိုက်တာဖိုက်ထဲကဂွီးခနဲ့မြီလာတော့မှရှင်နဲ့လှက်လှက်ပြေးအောင်စာရာကိုသတိရတော့တယ်ဆန်ရှာပြီးထမင်းတလုံးချက်ရကောင်းမလားစာနိုင်တာကလှုပ်တဆုပ်ရဲ့ကာယိုးပေါ်တက်ပြီး
ชินจาฮองกุนจินฮองฤษาเนียมากูตริยาไลดอม้อราเนฉ่ำนี่รอบาบูโลตวยเดทีน้าบากาญิเสยเยโลทินนี่รอชีดาเวเลจีฤเนอัแทมะเลเบสินกูตะบิงจินเนบักกานีญิจีโกอสงไลอะลียาไลซินบีมามันลีเสกันยาวราซูรอทินตะชองอะละกามูริญเพยยาบามะเลตะชูวารอทินลีฤกาปงทาเดทินตะบุยรอลูมะติอองซ้วยจาราชีเดมิยินแลมะตัตตาบูလေဘွားနေထင်းချောင်းနဲ့ကောက်ပစ်လိုက်တာများရင်ဝမျှဆိုင်တာကမှတက်တာအောင်ပဲတချို့ကဘက်ခွာနဲ့ပြစ်ကြသေးတာပါဒီတော့မြင့်တဲ့တာယူကြကရွှေလေးချင်းလို့ခေါ်တဲ့အမိုက်ချင်းနဲ့ဆင်းညာရပြီးသူတကာပြစ်ထားတဲ့အမိုက်တို့အမိုက်ဆအချင်းတို့ချင်းစာကောက်ရတာပေါ့ထမင်းတစ်လုံးစားတော့ဖြူဖြောင်းနဲ့ကြက်တာပဲကိုရွှေလေးချင်းကရက်ွက်စင်းနဲ့နေတော့ချင်းအောင်စုပ်တွေပြစ်နေကြနေရပါသူပေသည့်တဲရှိသည်များဒီချင်းနဲ့နှိုက်ကြတာဆိုတော့နဂရွင်းလိုနှိုက်တိုင်ရဖို့ဆိုတာမသေးချဘူးတဲနေချင်းမပြည့်ထူတော့ရေထဲကတက်လာပြီးကြီးတော်ပေါ့စားငုတ်တုတ်မကြွရသေးဘူးကြီးတော်ကျုပ်တို့နဲ့အတူစားလိုက်မိငက်ကပို့ချက်ထားမှာပါဖွားကြီးလေးခံနေရုံမယ်ခဏနေရင်ခေါ်လိုက်မယ်နေပါ၏စားပါဘူးတာရုပ်ပေါ်တက်ပြီးမမ်းမြွေဝဲစားလိုက်ပါမယ်ငါကဆံမနှမျောဘူးငါတရုပ်တော်ကလေးနှမျောတာပါ၏တော့ပါချို့ဖယ်ယူသွားတာကိုမခံချင်တာမပွေးမှာမကြိုက်တယ်။မပြည့်သူသူတဲတဲဝင်သွားတော့လေကြီးတော်ပေါ့စားမမ်းမရွေးတက်မွယ်ဖြစ်ပါဘူး။မျောကပတ်တဲစုတွေတဲနေတဲ့တမိအိမ်များထမင်းသစုပ်တစ်ခဲပူကောင်းပါရဲ့။ထမင်းများကလည်းဘာသဘောရဲ့မပြောတတ်ဘူး။ရှိရင်မစားဘူး။မရှိရင်ရင်ထဲပလုံစီထိုးနေတော့တာမဟုတ်လား။တော်ပါသေးရဲ့ရှိစုမဲစုပိုက်ဆံကလေးတော့ချွေးခံနဲ့ရင်မုံနဲ့ထဲ့ထားတတ်လို့ကိုရင်တတူမြဲနေလို့တန်တက်တာတဲ့ထဲ့ထားရင်ပါပြီပေါ့။ကြည့်တော့ပေါ့စားတဲတဲ့ပြန်ဝင်ပြီးကပ္ပချမ်းမော်ခွေအိတ်နေလိုက်တယ်။ခဏလူလဲတော်တော်ပြင်းမှန်းသွားပါရဲ့။ပိုက်ဆံလဲရပါရဲ့။သူတကအဘူးတွေကူးရတဲ့အလုပ်။ရွာမာနေတော့ငါလူဘဝနဲ့နှိမ့်စားရမယ်လို့တခါမှမတွေ့ဘူးတဲ့အလုပ်။ခုတော့လုံနေရပြီ။ဖို့ပြောင်းရှိတော့ငါနည်းနည်းပါးပါးအတင်းပြူပေးခဲ့လို့သာထမင်းတလုံးစားရတာကိုလည်းသတိရရဲ့။ဖို့ပြောင်းကလည်းနင်းတက်နှိမ့်တက်တယ်ရဲ့လို့မဟုတ်ပါဘူး။ကိုရင်ဘွားကဆရာတော်ကြီးခြေစုပ်လက်စုပ်ဝှက်ဖြစ်ရာကခက်ဖြင်းဖြင်းလောက်တက်ခဲ့တာပါအဖိုးကြီးရှိတုန်းကလင်ကိုမရနှစ်ယောက်တဲတဲထိုင်နေရုံပဲလာခေါ်ကြလွန်းလွန်းလှမ်းလှော်ရတာတောင်ရှိတယ်မြေကြီးတဲကကျက်သွန်ဦးမြေကြီးတဲကမြေပဲဦးတရွဲ့မပါရင်တော့လက်နဲ့ကုတ်ယူနိုင်ခဲ့တဲ့မိန်းမပဲဟာလူအသားလူအကျော်လောက်တော့ကုတ်တာနဲ့ထော်တာဘာဆန်းလိမ့်မလဲကြီးတော်ပေါ့စားကလက်တန်းနဲ့လက်ပေါက်တဲ့ဖြစ်ကြောတဲစုရီစီကအတန်ပလန်ဆန်ကြနေတဲ့ကြားကကြီးတော်ပေါ့စားလဲတဲတဲ့ဝင်လှဲတယ်။ဝါဟာနေတဲ့ကြားကမိကနဲ့တစ်ချက်အိပ်ပျော်သွားတယ်။မို့မို့ဆိုရင်ဒီမြစ်စိန်သာတဲထုတ်နေစရာအကြောင်းရှိပါဘူး။ကိုရွာကိုနေပူပူကြော့ကွယ်ကွယ်တယောကြီးခိုင်းတာတော့ခွာဖို့စိတ်ကူးခဲ့တာမှမဟုတ်တာ။ရွာကတချို့မြို့တက်ကြတယ်ဆိုတော့ကတော့လင်သားကိုပူဇော်ဘူးပါရဲ့။အိမ်သားဖြစ်သူကတားတာနဲ့မရောက်ရတာကြားကြီး။မြို့တက်တာနဲ့အလိုလိုချမ်းသာဖို့မရှိတာလဲတိသားပဲ။လုံမဆားရမှလဲသဘောပေါက်သားပဲ။သာပဲဒီရွာမာထတ်တော်ဦးတဆူဆူရှိလိမ့်မယ်လို့ထင်တာကိုရွာမာတော့ပဲပိုးထိုးနဲ့သုံးလုံးတင်ထမင်းလဲเจ้าနဲ့အတောင်လိုက်ဆင်နိုင်အောင်မနှဲမြူကြရတဲ့အဖြစ်ကိုမြို့မှာဘသူတော့ဖြင့်ဆိုက်ကအနေတဲ့ဘဲမာတော့ဖြင့်ပွက်ရီပုံထန်းတဲ့ငဖြူတော့ဖြင့်လှေလိုက်တဲ့ငနီတော့ဖြင့်ပယံကကြွေလုတ်တဲ့ဆိုတာတွေကြားရတာပဲတောသူတောင်သားဆိုတော့အားကြတာကတက်တက်ကြောက်တာကတက်တက်ပေါင်းစရာထပင်တွေတော့ဘဲထရှင်ကမှခုံမလဲပြစ်ပေါင်ဟာထမက်ရှိထမင်းရှိနေတဲ့ဟာမြို့တက်ပြီးစံတဝါဝလုံမဆခြင်းပါနဲ့အตาနေစမှာဟာကျုပ်ကလည်းသွားကျင်လာလို့ပြောတာမဟုတ်ဘူးရဲ့ကျုပ်တို့အိမ်စားအုပ်ကကြီးလာပြီတော့သမီးရောသမက်ရောမြေးနှကောင်ရောဆိုတော့တရွာမပြောင်းသူကောင်းမဖြစ်လားလို့ပြောရတာပါဒေကျင်နေကြတော့ပြောင်းဆိုတာလဲရှိသားဟာကိုလင်းကစိတ်ပါတော့မယားကဖြတ်လိုက်မရကတိုက်တွန်းတော့လင်းကပုတ်ချလိုက်နေပဲမန်းလေးမျိုးဆိုတာဝေးလို့နှထိုးကြီးတောင်သားလိုမျိုးပေါ်တော့မရောက်ရတာကြပေါ့တော်ရရထန်းတက်သမားမျိုးသွားစရာအကြောင်းကလည်းမရှိဘူးကို노베디လူကံများဆန်းချက်ကတော့မန်းလေးနဲ့ခက်လန်းလန်းကအကွင်းနေတဲ့မှာအုပ်ဖို့တွေတောင်ချလို့ရွာကလူတွေလိုက်စုနေတဲ့ဆိုတဲ့တဲ့င်ရောက်လာခဲ့တယ်တရက်တော့အုပ်တကြီးရဲ့လူယုံမောင်ဆန်သိန်းဆိုသူကထထောတဲ့ထရေတောက်ရင်မြို့မှာလက်ပောက်အုပ်လုပ်ငန်းလုပ်ဖို့လူတွေလိုလိုလိုက်စုနေတာတော်တော်ရပြီလို့ပြောနေတာကိုကြားလာခဲ့တယ်။လိုက်ချင်ရင်ယောက်ျားမိန်းမစီးရင်ပေးုံပဲတဲ့။နေရကဘယ်ပြေးပဲမျှရမယ်ဆိုတာလဲပါရဲ့။ဒီလိုနဲ့တကားပိတ်ကြီးဆိုတာဖာရတွေထလိုက်လာကြတာခုတီးပဲ။ရွာတစ်ခေါက်ပြန်မရောက်ကြတော့ဘူး။မန်းလေးတောင်လေးပြင်းလေးရဲ့မြို့ရဘက်ကောင်းကောင်းပိတ်မိပါပြီ။
กวนจูกวนจานี่ก็ยาละกะเป็นนิดตุ่มเนรอกูเตี้ยเปญญีทุบไปถาโลนี่ไม่ปูยะดะโลอุ๊ยยาดีมะห่อยังแลอุ๊ดตะจี้สีกางวยจูอยู่โตยะลีรอห่อดะโลโลปออุ๊ดตะจี้กะยัวกะหลูรีมั้นลีเกยอกชินกาจีตะจี้บอแต้ซูบีมหามุนีพยาจีปู่เรชะเปนปัดแลเยซะแลพยาปู่เรมั้นลีตามอปู่เรပြောစီရအောင်ကောင်းသေးတယ်ဒီတစ်ခေါက်ပါပဲအဲ့ဒီကလေးကရှင်တဆူဆူလေးတစ်ခုခုကြဘွားပြီးရတာဖះကူရောမျက်ကြီးကြွလာမှဖူးရဖို့ရှိတော့တာပါရှင်တဆူဆူရှင်တလူလူလှုပ်ရှားကြရင်ကနှစ်တွေလဲကြပြီလူတွေလဲအိုကြပြီအုတ်တကြီးတွေလဲအလုံးမကောင်းရာကပြုတ်သူပြုတ်ပြောင်းသူကပြောင်းကြီးတော်ပေါ့စားတို့လဲဟိုရောက်ဒီရောက်ပေါ့ရွာတော့မပြန်ပြစ်တော့ဒီလိုနဲ့အမြေကန်းနာရောက်လာကြတယ်ဘာလှုပ်ရှားရလဲလို့မမေးနဲ့အဲ့ဒီလိုတော့မပြောမဖြစ်ဘူးဆုံးမဲဒီမှာတော့ကိုဝန်းစာနဲ့ကိုဆိုတော့ဖူးကြီးဖွားကြီးရတကွဲသမီးနဲ့သမက်ကတအိုးနေကြရပြီဝေးဝေးတော့လည်းမဟုတ်ပါဘူးကိုလိုလူတွေစုစုရှိရာဒီလိုအတွဲလိုက်လိုက်ကြရင်ဘဝတွေဆုံးလှပေါ့သမီးနဲ့မြေးတွေတော့လည်းလဲမှုများလွင့်တယ်လို့တော်ရကြရော့ဟဲ့မရှိနိုင်ဘူးကိုတခုတော့ရှိပါရဲ့သမီးကသူတကာမိန်းမတွေလိုတဲတင်တဲချာမလုပ်နိုင်ရှာတော့မိရဲ့ကျိုးခေါ်မလားတရတာအုပ်ဖို့မှအလုပ်လုပ်ရင်ကပုံလဲကြသွားလိုက်တာနေသားပြန်ကောင်းတယ်မတန်တော့ဘူးကိုယ်လုံးလဲလှီသွားတယ်လို့ပဲထန်းသမားဘွားကလာတဲ့တမက်ကတော့အသားမရရဲ့လို့လှပကျွေးရှာပါရဲ့အရက်ဖိုးကအကျန်းမှပိုက်ဆံကအင်းရောက်တာပါတခါတလေတာယိုးထိတ်ကအရက်ဆိုင်မှာအချိန်မတော်အချိန်တော်ထိုင်းနေလိုက်တာမထတော့ဘူးထမင်းရောမိမကူအသေးတယ်မရလိုက်ခေါ်တော့လဲရိုင်းမောင်းပုံပေါင်းကရှိသေးတော့ကြီးတော်ပေါက်စားဖို့ရအင်မတန်စိတ်ဆင်းရဲရတယ်ဒီဘက်ခင်များပေါ်လာလိုက်တဲ့အရက်သေးစားယောက်ျားမှန်အရက်မကင်းယုံနေမကဘူးအရက်ချွေးနဲ့နေကလူဆင်းရဲနဲ့လို့တောင်ပြောရမလို့ဖြစ်နေပါပြီအင်အားဖိုးကြီးပြက်စီလို့သားသမီးအာကိုဘူရောဝေလာဝေးသုံးကောင်ကိုမြေးသုံးကောင်ကိုအနှိမ့်အနှင်းမလိုက်ရတဲ့နေ့ကြီးတော်ပေါက်စားနဲ့အတူတွေ့ရပါရဲ့တခါတလေမြေးတွေလက်ဆွဲပြီးဗီဒီယိုလိုက်ပြရတယ်ရက်ကွက်မုတ်ဆိုင်တွေပို့တယ်အင်အားထမင်းညံကလေးအိုးစီပုတ်လော်ကျွေးရတယ်ဘဲကပြန်ပြန်လက်ထဲငွေစာကလေးပိုင်းရာမှုပြုတ်ကလေးကစုံပြုတ်ကလေးအားစာဝေလာတတ်တယ်မြေးတွေကလည်းချက်လိုက်ကြတာခေါ်လာတော့မိကြီးပေါက်စားတဲ့ကြီးတော်ပေါက်စားအင်းသားရှိတုန်းကတော့မြေးတွေကဖိုးရီကိုဖိုးကြီးခေါ်ကြတယ်။သမီးတဲရှိလဲတမက်ကောင်မရှိတဲ့အချိန်ရောက်တာပါ။ညနေချင်းမဆိုင်ညလို့လူပါဝရတယ်ထင်လို့။အမေရဲ့ကျုပ်တော့အလုတ်သားထအလုတ်လိုက်ချင်တော့တာပါပဲ။တင်းအလုတ်စားမြှောက်ရတာများဝမ်းနဲ့မကြကြက်တော့ဒူးကမတန်းလက်ကမတန်းမှုတာအောင်နေရတယ်။အလုတ်များမကြောက်လိုက်တမ။အမေရှိပါတယ်အေး။ကလေးတွေလူလုံးထွားရင်တဲကလိုက်လို့ဖြစ်ပါပြီ။ဆောင်းရလာလေးငါနဲ့ပေါ့။ညယောက်ျားလဲဒီလောက်တောက်နေတာမှာတော့နေရလာလေးငါနဲ့ပေါ့ကြီး။ဒီရက်ထဲအနေနဲ့အခေါ်ပြုများကြလို့မိုးချုပ်တာများပြီးသမီးနဲ့မြေးတွေစီလည်းမရောက်ရဘူး။ဒီကြားရဲ့အတန်တက်တာတွေကဆန်ကားပြောက်ရသည်။တရုတ်တော်ကအချိုးခံရသည်။နားရဲအတန်ကြားတယ်လို့ရှိတာနဲ့ကြီးတော်ပေါက်စားငောက်ခနဲထားထိုင်တော့ဖြစ်ထူမရဲ့။လက်ထဲမှာဒန်းစလုံးတစ်လုံးကိုင်လို့မွေရီကုံအိတ်ချထားတာကိုလက်တစ်ဖက်နဲ့ဖယ်ပြီးစလုံးကိုလှမ်းပေးလိုက်တော့ငပီချန်တန်ကမှွေးသွားလေရဲ့။အဖွားကြီးစားလိုက်ပါအောင်။ငပီတင်တဲ့ခင်းညင်ကြီးလှိမ့်ထားတာထစားလိုက်အောင်။ပြမစလုံးကန်းကြီးနေနိုင်ပါဘူးလက်တောင်စေးမနေတော့ပဲစပလိုက်တယ်စာရင်ကထမင်းကိုအကဲခတ်ချင်လို့မိထွန်းမဲ့စိတ်ကူးသေးတယ်သူ့ဆံများခိုးလေသလားထင်လို့ပါခိုင်ပါလေငါဆံတော့သူ့ဆံတော့စားရတာကျေးဇူးကြီးပါအောင်မိပါတယ်ဒီလိုနေရာမှာပြည့်စည်ပြောင်းရင်ဘယ်သူမှဆိုးဖြစ်နိုင်တာကိုကောင်းလိုက်တဲ့ထမင်းနဲ့ရှင်ပူအောင်စားနေလို့လားမပြောရဘူးကြီးတော်ပေါ့စားမနှက်ဆောဆောနိုးနေပြီသည်ကက်ကျန်းပေါ်ဆက်မေးနေမိတယ်မရှိမရှိမဲ့ဆံကလေးတို့ဘသူများလက်တော်သွားပါလေဆိုတာနုံနိုချင်းခေါင်းထဲဝင်လာလို့ဥစ္စာပြောင်းငရေရောက်ဖြစ်နေမိတယ်။အရဲ့သမားငတ်မှတ်လဲဖြစ်နိုင်တာပဲ။ကွန်ရတဲ့မှာမြမိလဲဖြစ်နိုင်တာပဲ။တဲနီချင်းဖြစ်ထူမှလဲဖြစ်နိုင်တာပဲ။ချင်းရင်တဲကမိလာလဲဖြစ်နိုင်တာပါပဲကော။ဘသူမဆိုဖြစ်နိုင်တယ်လို့။ဒီနေ့နေပူရွာတဲကမပုံကိုနှိပ်ဖို့ချိန်ထားတော့ရေကလေးချိုးဖို့စိတ်ကူးတယ်။တတိမနေရမှာဆိုတော့နနသဆော်ဆိုရင်မကောင်းဘူးလို့တွက်တာ哦။ကုတ်သားကြီးတွေလမောင်းသားကြီးတွေတုတ်ခိုင်လာတဲ့တထေးမာတွေများလက်စစ်ကြိုးအောင်နှိပ်ရတာဆိုတော့မနက်ခင်းအစာပြေတစ်ခုခုလည်းစသွားအောင်မှဖြစ်မှာမနက်ထမင်းစားပြီးချိန်ထားတာဆိုတော့ကြီးတော်ပေါက်စားမြစ်ထဲရေဆင်းချိုးတယ်အဝေးစားကလေးလဲပြီးတော့တောင်အချိန်ရသေးတာနဲ့သမီးနဲ့မြေးတွေနေတဲ့တဲစုတွေဘက်လျှောက်လာခဲ့တယ်ဒီအချိန်ဆိုရင်မနက်ချင်းမဆိုင်ရင်တဲ့တမက်ကောင်လည်းမရှိတော့တော့ဘူးဆိုတာသိလို့လဲပါပါတယ်ညီငယ်ဆုံးမကိုအထူးသဖြင့်သတိရတယ်ဒီကောင်မကမန်းလီရောက်မှာအုပ်ဖို့တွေရဲ့အုပ်ဖို့တွေရဲ့မွေးတဲ့ကောင်မနမေတောင်ကြီးတော်ပေါက်စားကိုယ်တိုင်အုပ်ဖို့လို့မဲ့ထားတာလေတမိယောဂာတဲ့မကအဝေးဟောင်းတွေလှမ်းနေလို့ရေးမှဘယ်မှာတော့မေးရတယ်အမေမလာတာကြပေါ့အ
อนี่ไล่อ่ะล่ะไล่อ่ะบาเลยงามีด้วยเหรออจิกองนกองอ่ะตายุบ่มาอเมียมีมาก็แต้นหนอมาแท้มาเยจีรบ่าวซาก็แต้นหนอปัดลาเกเรอไม้ตุยสร้าปุบป่อณีจาบีก่ออายุจูตะยุบเนซ่อณีดาเมียรอจีนูทามีเยช่วยกันเนก็50ตันตะเฉ็ดทุบปะรอกะซาละซาอายุจูกูปิดฉาบีพ้ายสีซินลาเรရှင်မချို့မမချို့နဲ့လူရုပ်မပေါ်တဲ့မြေမကလေးကိုငုံနံပြီးလက်ထဲပစံပြီးတော့လှမ်းယူလေရဲ့။ငါမြေမုတ်စာလက်ထဲကဘာကြီးတော့လွတ်ပြလိုက်။မြေမကလွတ်ပြလိုက်တာပါပဲ။ဝေးဝေးတော့မရောက်ဘူး။တမီးအမေသွားလိုက်အောင်မယ်။ဟုတ်ကဲ့မေ။ညအမေအော်နေဟစ်နေဆို။ဘာဖြစ်လို့ရော။စံတုပ်ပြောက်သွားတာပါ၏။တစ်တာတော့ကလောက်ပါကလန့်ခွာသွားတာ။မတွေ့လို့ပေါ့။တွေ့ရင်80တောင်တိုက်လိုက်သေး။ဖေမြင်ယူရှင်တော့တိုင်တယ်ခဲ့တယ်စားတဲ့လူဖေးတွေ့ပါစီလို့ကြီးတော်ပေါ့စားကသူ့သမီးတဲချေခဲတာရွေးပေါ်တက်လာခဲ့တယ်ဖက်နဲ့မပါတဲ့ခြေဘွားကတစုံတစ်ခုနင်းတော့နင်းပြီးတော့ငုံကြည့်တယ်စောစောကမြေးမကလေးလက်ထဲဆုပ်ထားရကလှုပ်ပြလိုက်တဲ့ပစ္စည်းကလေးကောက်ယူလိုက်တော့တရုတ်တော့ကလောက်ကလေးပါကောတန်ချောင်းနဲ့ကလန့်ထားလို့ထင်ပါရဲ့တော့ကလောက်ကလိန်ရွဲ့နေပြီတော့ကလောက်ကလည်းမက်ဆေ့လောက်ရှိတာကိုတော့ကလောက်ကျိုးကိုလက်တွင်းဆုပ်ပြီးဆက်လျှောက်လာခဲ့တာပဲသမီးခင်ဗျာကလေးတွေကြွေးချင်ရှာလို့မအေးတဲတဲဝင်ပြီးလုံမိလို့ရာလှူရှာထင်ပါရဲ့။ငါမီးတွေစားကြလို့တော့ယူကြစမ်းပါစီ။အမေတရာပါချက်ချင်းလိုလိုပါပဲ။ပါးစပ်ကတွတ်တွတ်ရွံ့နေရှာလေရဲ့။အဖေမြင်းမြူရှင်ခွာကိုလည်းရုတ်တော်မူပါ။တွားကိုလည်းတိမ့်တော်မူပါ။ဆန်တခိုးကိုလည်းဆောင်းလျှောက်တော်မူပါ။ခင်ခင်ထူဆန်မဟေတီမဂ္ဂဇင်း January လ2012